ဒီနေ့တော့ကျွန်တော်တို့ကိုရီးယားဖုတ်ဘလော့ဂါတွေစားပြနေတယ်ဝတ်သုံးဖက်သားအကင်ကိုကျွန်တော်အဝါစားလို့ရမယ်ဆိုင်လေးတစ်ဆိုင်ကိုကျွန်တော်ခေါ်သွားပေးမယ်ဒီဆိုင်လေးကတော့တထောင်ကျော်ကျော်လေးနဲ့ကျွန်တော်ဘူဖေးသုံးဆောင်လို့ရမယ်ဆိုင်လေးပေါ့နော်ဒီမှာတော့အသားကတော့ဝတ်သားတစ်မျိုးလေးရတယ်ဒါပေမဲ့ကျွန်တော်တို့ဆိုင်ဒစ်လေးလည်းအများကြီးရှိသေးတယ်ဆိုင်ဒစ်ကတော့ကျွန်တော်
suji yin yin to me le ye biro Korea chin ne song shi ba de sai le ya ro apo ta ta out ta shi de ko ko bo ra yin ne adu la sa bo twet so yin ne do ro le asin pye ba de buffet de ma so yin Korea thime thau to ma ho jin chi khaw swe pyauk bon no a le ko chin lo na myo thia de myo chai da hma lo ya de a le ga de do ro mai de so ro taung chaw chaw le ne Korea barbecue awa sa lo ya de pyin chin lo dilo side dish de ba thong saung lo ya so ro ဝတ်သားဆိုရင်တော့သူတို့ဘက်ကအရသာရှိတဲ့ကုန်သားနဲ့ဝတ်သုံးထက်သာနှစ်မျိုးသူတို့ချပေးတယ်ဆိုတော့ချွတ်ချွတ်ရွတ်ဝတ်သုံးထက်သားရဲ့အရသာလေးတွေကိုဆက်လို့ရထဲမှာထည့်သူတို့ကပြီးတော့ဒီ ကဲကျွတ်ကျွတ်ရွေးဝတ်တုံးတဲ့တာကင်လေးစားလိုက်ပြီးတော့ဒီဘက်မှာကိုရီးယားတမင်တုပ်လေးစားလိုက်နဲ့စားတာလေးကတော့တကယ်စီးချက်ညီလာတယ်ဗျာကျွန်တော်ကတော့ဒီမှာတဝိုင်စားမယ်ဆိုပြီးတော့မနှက်စားတော့မစားခဲ့ဘူးဒီရောက်တော့မှကျွန်တော်ကဘရန့်လိုမျိုးဘိုက်ကောင်းစားပလိုက်တာပေါ့နော်တော်တော်လေးကို အဲ့ဒီမှာကေဒရာမာစံချင်တဲ့သူတွေအတွက်လဲဆူဂျူတွေမှာတောက်လို့လေးရသေးတယ်ကိုချစ်သူနဲ့အတူတူတစ်ခွက်တစ်ပလာလေးတောက်ရင်းနဲ့အစာသားကောင်းလေးနဲ့နှက်မယ်ဆိုရင်လဲပိုပြီးမိုက်တယ်အဲကိုရန်အသေးကွေးနေလို့ဒီဘော်ဒါတွေကိုရင်ဖွင့်ကြတယ်ဆိုရင်လဲဆူဂျူလေးနဲ့အစာသားကောင်းလေးနဲ့ကိုကိုနှစ်သိမ့်လိုက်လို့လေးရတယ်ပေါ့နော်ဆိုတော့ပိုပြီးတော့ဘီးပစ်စုံတာပေါ့ကဲကျွန်တော်တို့လဲဆူ